အဲ့လိုမျိုးပုံမှန်မဟုတ်တဲ့အရာတွေအဲ့လိုမျိုးကိုမကြုံတွေ့ရရဆိုကိုအရန်ပြည့်စင်တယ်ပေါ့ဆက်စုတာပေါ့ဆက်စုတာပေါ့နော်ပြောရမယ်ဆိုအကိုဒီနေ့ပြပမယ့်အရာတော့ချက်ရွာအကြောင်းတုံးလေးရတော့ဒံမခံနိုင်အောင်ခေါ်လိုက်တာအဲ့တော့တည့်ရက်နေ့ဆိုတော့တည့်ရက်ပြီးတော့ပြီးပြီပေါ့ခင်တာပေါ့အဘီယူနောက်ရက်တွေလည်းအဲ့လိုပဲအင်ခေါမိုးလုပ်တယ်ဒါပေမဲ့အဲ့ရက်အကျန်ဆုံးပထမဆုံးတည့်ရက်အကျန်ဆုံးနောက်ရက်တွေကမကျန်းတော့အင်ခေါမိုးမထုတော့ဘာလဲဆိုတော့သူကဒီကမှာကွာလိုက်ပြီးတော့ကြည်နေလို့သိလားအကုန်လုံးဖြစ်တယ်ခံစားနေတာခံစားဥမာကကျွန်တော်ဒီမှာထိုင်နေကျွန်တော်ဘေးကကြည်နေကျွန်တော်သိရတယ်လေသိမှာလားအဲ့လိုခံစားရလူတိုင်းကအဲ့လိုခံစားတဲ့ဟာရှိတယ်ကွာဟိုဥမာကအခုကျွန်တော်ရေချိုးရတာရေချိုးရအနောက်ကရက်ပြီးတော့စောင့်နေပြီးလို့တော့တယောက်တည်းမချိုးရအဲ့တော့ကြီးရတယ်ကျွန်တော်မောင်နှမဝန်ခွဲအရန်များတယ်ကျွန်တော်ကညီလေးကျွန်တော်ညီလေးနဲ့တူတူချိုးတာရေချိုးရတယောက်တည်းမချိုးရတော့အဲ့လိုဆိုရင်အဲ့လိုပေါ့နော်ဒါအကျန်းဆုံးဟာလေးရှိတယ်အိမ်မှာတိမတလန်လုံးပြင်းနေရတယ်တဏီအောင်သွားနေရတယ်လူတွေနဲ့တွေ့နေရတယ်ကိုနောက်ကလူတယောက်ကအဲ့လိုမလိုက်နေတဲ့လူမျိုးကွာအဲ့လိုမြဲခံစားတချို့ဟာရှိရလေကျွန်တော်တို့အိမ်နဲ့အခါကျရင်ကိုကအကုန်လုံးမြင်နေရတယ်ဒါပေမဲ့ခန္ဓာကိုယ်ကလှုပ်လို့မရဘူးဟုတ်တယ်လဲလို့လို့မရအဲ့လိုတွေရှိတယ်ဟိုကြတော့လေအဲ့လိုမျိုးညီခုနပြောရတာပေါ့နော်ရှီချုံးရဲ့အဲ့လိုမျိုးကိုနောက်ကနေတယောက်ကြည့်နေရမျိုးအဲ့လိုမျိုးခံစားဖို့ရအဲ့ဒါသိမကြသေးဘူးလွန်ခဲ့တဲ့ပထမပေါ့နော်ဒီ3-4 လလောက်တော့ကြာပြီအခုတို့ခီးသွားခီးသွားတော့အခုတို့အဲ့ဒီခံမရဘူးအခုတို့ရတဲ့ခံကျင်းတယ်အဲ့ဒီမှာအခုကအခန်းကျယ်လိုချင်တယ်လိုလဲလဲနေနေချင်တယ်ကိုတကယ်ကျင်းနေဆိုအခန်းကျယ်ကိုပဲကျွန်တော်တို့စီစဉ်ပေးပါကျွန်တော်တို့လုပ်ပေးပါဆိုပြီးပြောတယ်အဲ့ဒီခံသွားတော့အဲ့ဒီခံပုံမှန်ပုံတဲ့အနံ့ရချင်းပေါ့အခုတော့ပေါ့နော်ဒီဆို toilet က problem ဖြစ်တာလားတခုခုပေါ့နော် something အဲ့လိုဖြစ်တယ်ထင်တာပေါ့အဲ့ဒီမှာမဟုတ်ဘူးဗျာညလေကြာလေကြာအောင်အကွညာပိုင်းဆိုမြင်ရေချိုးမှအိတ်တက်တယ်ပြောဆိုတော့ရေချိုးကြောင်ရံဝင်လိုက်တယ်ကြောင်ရံတက်ဝင်လိုက်ပေါ့နော်ဟုတ်ကဲ့ဆိုရေချိုးတော့ဘတ်တောက်ထင်းမှာရေစိမ်ပြီးချိုးတယ်ဒါပေမဲ့အကိုရဲ့နောက်မှာနောက်တစ်ယောက်ရှိနေတယ်လို့အကိုကခံစားနေရတယ်ဒီအခန့်ကကိုရေးစားတယ်ကျွန်တော်လည်းအဲ့လိုတွေခံစားတယ်တယောက်ကကြည့်နေတယ်လို့အဲ့လိုမျိုးဖြစ်တယ်ဆိုပြီးတော့အဲ့နဲ့အကိုကငါတို့လို့မန်နေဂျာမေးကြည့်အောင်ဆိုနောက်ရက်ကျောင်းမန်နေဂျာဖုန်းဆက်ပြီးတော့မန်နေဂျာမေးရတယ်တငယ်ချင်းရဲ့တငယ်ချင်းဖြစ်နေတော့အဲ့ဒီခန်းထဲမှာတဲ့သူကရေဘူးကိုပေါ့တော့ဒီလိုမျိုးထားပြီးတော့ပုံမှန်ထားတော့အဲ့ရေဘူးဖုံးကသူ့တူပွင့်ပြီးရေတွေထွက်နေတာဟာကျန်လိုက်ရတော့သူကပေါ့တော့အကိုရိုးရဲ့ဟိုအကိုရိုးကိုလည်းမှားတာပေါ့နော်မရဘူးဆိုတဲ့အခန်းကြီးကိုတသက်ကြီးအဲ့လိုမျိုးဒီခန်းကြီးကိုမရလို့ဖြစ်တော့အခန်းကိုကဟိုကပေးတာဖြစ်နေလို့မပေးတာမပေးတာဖြစ်နေလို့အကိုကလည်းပေါ့တော့အဲ့လိုမျိုးအထွန်ရှည်ပြီးတော့ဟိုအခန်းကျင်းမှာတဲကျင်းနေတို့ facility ကောင်းမှာတဲကျင်းနေနောက်ကတင်ကားစားယူလိုက်တော့ပါတင်ကားစားယူလိုက်ပါဘူးပေါ့နော်အဲ့ဆိုအဲ့လိုမျိုးကြီးတော့ကြုံခဲ့ဘူးတယ်ပေါ့နော်အဲ့ဆိုညီမလည်းတွေ့ကြုံရှိရဲဆိုတော့ဒါပေမဲ့အကောင်လိုက်တော့မမြင်ဘူးမလားအကောင်လိုက်တော့မြင်လို့ရှိရင်လည်းချင်းတည်တယ်အကိုတို့ကလေလုံးဝဘယ်ကမလဲအကိုမေ့လေပါကျွန်တော်မြင်ဘူးတယ်ကျွန်တော်မြင်ဘူးတယ်မြင်ဘူးလားမြင်ဘူးတယ်ကျွန်တော်ဘယ်လိုမျိုးမြင်ဘူးပါလဲအားလေကိုဒါအသက်ရောက်နေပြီကျွန်တော်အသက်19လောက်ရှိနေပြီတော့19 20ဝန်းကျင်ပေါ့နော်19လောက်အဲ့တော့အကိုအခုရွယ်လာဆာအိမ်တော်တက်လာနော်အဲ့တော့ကျွန်တော်ဒီဘက်အိမ်ပြင်နေတော့အခုနေရဲ့အိမ်ပြင်တဲ့အခါကျတော့ဟိုဘက်အိမ်မှာသွားနေတာအိမ်ငါးပြီးနေရတော့ဘယ်နှလားနှစ်လားသုံးလားပြီအမှငါးနေလိုက်ပြီငါးနေတဲ့အခါကျတော့ဘယ်နှလားဆပြီနော်ကျွန်တော်ကြောက်လဲကြောက်တာမဟုတ်ဘူးနော်ကျွန်တော်အမေပါကြုံတဲ့ဟာကျွန်တော်ရင်ကျွန်တော်ပြောပြမယ်ကျွန်တော်ဂျင်းဆော့ရတယ်အဲ့တော့ဂျင်းကနေပြန်လာတဲ့အခါကျတော့ညဘက်9နိုင်လောက်ဖြစ်နေပြီအိမ်မှာဘသူမှမရှိဘူးဟာဟုတ်ပြီပေါ့ပုံမှန်တိုင်းပဲညနာတက်လက်စေးမှန်ရှိရလေရေချိုးခန်းတော့မှာညနာတက်နေနေမင်းတို့အနောက်မှာတခုခုရှိလို့ခံစားလာကျွန်တော်ဆိုတာမင်းတို့တည့်နေနေဟုတ်ပြီဒါတခုခုတော့ဖြစ်နေပြီပေါ့နော်မှန်တဲ့ကချောင်းကြည့်မယ်ဆိုတော့မှန်တဲ့ကိုတစ်ချက်ကြည့်လိုက်တာကြည့်တော့မဲအောင်ရှိအကြီးပဲတကယ်အကောင်အကြီးပဲအမဲအောင်ရှိရင်တော့အကောင်ကြီးတော့ကြည့်ရတယ်ဒီတိုင်းကျွန်တော်စိုက်ကြည့်လို့ပုံစံရင်တော့ဘာမှတော့မမြင်အောင်အရေးကြီးပဲအမဲအောင်အရေးအကောင်ကြီးဒူပုံတော့တော့ကဘယ်လိုလဲအကြီးပဲအဲ့ဒါကဘယ်လိုမျိုးလဲယောက်ျားလို့လားလို့မင်းအဲ့လိုမျိုးကမြင်ဒူကောင်အကြီးပဲယောက်ျားလေးဖြစ်ဖို့ဗျာကျွန်တော်လူကောင်အကြီးပဲတကယ်ထောင်ထောင်မောင်မောင်အမြင့်က9ပေးလောက်ရှိမှာတင်တယ်အမေအောင်အရေးကြီးတကယ်အမြင့်ကြီးပဲကျွန်တော်ကြည့်လိုက်တယ်ရန်တယ်နော်ကျွန်တော်လည်းဒီကောင်မလှုပ်ဒီကောင်လည်းမလှုပ်ကျွန်တော်လည်းမလှုပ်โอเคဆိုကြတော့လူကအရန်ကြောက်နေပဲရှိပါလက်တွေတော့တုံးနေလူတွေလက်တွေတုံးနေတော့တော့โอเคဆိုတော့မတိကြအောင်ဆောင်တချင်းអော်ဆိုလိုက်တာသူ့တိရောဆိုပူချောက်မောင်ဆိုတော့လေတချင်းអော်ဆိုရတာဘာညာအေးဒီကောင်လာမဖြစ်တယ်ခင်းអော်ဆိုတဲ့အချိန်မှာပဲမင်းချက်ပြန်ကြည့်တော့ဖြည်းဖြည်းရွှေ့ပါကျွန်တော်မတွေ့ဘူးထင်ပြီးတော့လားမသိပါဘူးဒီပြန်ရွှေ့ပါဟုတ်ပါဦးထောက်ပါထောက်ရချင်းမှာကျွန်တော်ကပြီးပြီဗောဆိုပြီးတော့တရှင်းអော်ဆိုပြီးတော့အိမ်ဘောကစင်းကြီးရပဲတန်းပြီးတော့အရင်ဆုံးတရှင်းဆိုမသိချောင်စားရသေးတယ်ခေကားရောက်မှစင်းကြီးရ
ိုက်လာမှာစုလို့အကိုဆွမ်းတော့ကျင်းတည်မိလဲမှာမိုင်းနေရမှာအဲ့လိုမျိုးတွေရှိတယ်တကယ်အဲ့အိမ်မှာနေတော့ဆိုလဲအဲ့လိုပဲဂျီချိုးလဲအနောက်မှာတရားရောက်ရှိသလိုလိုဂိမ်းဆော့လဲအနောက်မှာတရားရောက်ရှိသလိုလိုအာကျွန်တော်မေဆိုဘာလို့ဆိုတော့တော့ TV ကြီးကြတယ်လေညနေညနေပိုင်းကျရင်ညပိုင်းဆိုရင် TV စီစဉ်နေကြီးကြတယ်အဲ့မှာရုပ်တံလန်တစ်ခုကြီးနေတော့ဗောနော်ရုပ်တံလန်ပြောင်းရတယ်အခြားလိုက်အောင်ဒုံမူကဒုံမူကသူ့ဘေးမှာဘူးမိုင်းကောတကယ်နော်အဲ့ဒါတကယ်မလဲဘူးတကယ်မလဲဘူးဒုံမူကသူ့ဘေးမှာနော်အဲ့ဒါ तू ကဩကြာကြောင်နေလို့နေမှာဗာလမ်းကြောင်နေမှာဆိုတော့ तू ပြန်ပြောင်းတယ်ညပြန်ကြည့်ရဲ့အချိန်မှာပဲစစ်စစ်ဖြစ်တော့ပိတ်လဲဖွင့်တယ်ဖြစ်နေတော့အဲ့သူ remove ပြန်ချာ remove မတွေ့တော့မတွေ့တော့အမေကဘယ်လိုတောင်းပန်ရလဲဆိုတော့တောင်းပန်ပါလေကွဲတဲ့ဟိုငါလည်းနင်တို့မနှောက်ရှက်ပါဘူးနော်နော်ဟိုဟာနင်တို့လည်းငါတို့မနှောက်ရှက်ပါနဲ့ပေါ့နော်ကိုဘနဲ့ကိုနေကြရအောင်ဘာညာတောင်းမလို့ပါနဲ့ပေါ့နော်အဲ့လိုတောင်းပန်တဲ့အခါကျမှပဲလိုင်းကသူ့မမအမေကြည့်နေလိုင်းကိုပြန်ရောက်သွားတယ် remove ကဘာမှသူခုံအောင်မှပြန်တွေ့တယ်ဟိုဘက်ခုံကြားထဲမှာအဲ့လိုမျိုးတွေအဲ့ဒါတိရဆိုတော့ငါတော့ဆိုကိုယ့်အိမ်ကိုပြောင်းသွားတယ်အဲ့လိုမျိုးအဲ့နေရာကိုအကိုကြီးရှိုးဆိုကံပြင်ကိုပြောင်းအကိုအဲ့နေရာလုံးဝရှောင်တော်တော်ကြောက်ဖို့ကောင်းလေကျောင်းနေနေချက်သိင်းနေရောက်တာတကယ်ခဏခဏကြော်တယ်အဲ့လိုမျိုးတို့ကအရာဝတ္ထုတွေကိုရွှေ့ပြီးတော့ကိုလုံးနေရဲ့နေ့စဉ်အဲ့လိုမျိုးဒီအလုပ်ငန်းတွေမှာပါအဲ့လိုမျိုးเนาะချို့တွေကမကြိုက်တာရှိတယ်တို့ရဲ့ဒါတို့ရဲ့နေရာပေါ့ချို့တွေတွတ်ထားတာရှိတယ်ဒါတို့ရဲ့နေရာပဲအပိုင်တွတ်ထားတခြားလူလာနေမကြိုက်ကြဘူးသူတို့ကစိတ်အနှောက်အယှက်ချက်သိမ်းရောက်ထားလာပြီသူတို့ကစိတ်အနှောက်အယှက်ဖြစ်တယ်ဗျာဒါသူကသူတို့ကိုရီးယားပြုမှုနေဆိုင်ပုံစံသူတို့ကစိတ်အနှောက်အယှက်ဖြစ်တော့သူတို့ကမကြိုက်တော့ခါကျတော့အရေးကောင်ပြရတာပေါ့ဒါတချို့တော့ရှိရယ်ပြုံးမှုတဲ့မှာပေါ့နော်တချို့ကကောင်းတော့ဝိညာဉ်ရှိရယ်မကောင်းတဲ့ဝိညာဉ်ဆိုတာရှိတယ်ကောင်းတဲ့ဝိညာဉ်ကကိုယ့်ကိုဘာအနှောက်အယှက်မှမပေးဘူးသိလားအရေးကတော့တခါကြီးပြရတယ်အကောင်ပြဒါပေမဲ့နှောက်ယှက်တာမျိုးမဟုတ်ဘူးသူကပေါ်နေတာပြရတာတချို့ကတော့မဟုတ်ဘူးနှောက်ယှက်တာကိုဒီအင်ကနေမထွက်ပြေးမချင်းနှောက်ယှက်တာအဲ့လိုမျိုးရှိရဲအာခုနပြန်သတိရပါတယ်ကြက်ရွာလို့ပြောတာကြက်ရွာတော့မဟုတ်ဘူးအဲ့လိုပုံစံတော့မဟုတ်ဘူးမာကျွန်တော်ရာကြီးပြပါတယ်သူနဲ့ကြုံဘူးတာနော်ကျွန်တော်ရဲအဲ့တော့ကျွန်တော်တငယ်ချင်းတယောက်ဟန်ရိုစင်ဆိုတဲ့တယောက်ရဲသူရဲပေါ့နော်၃ယောက်ညာဘက်အပြင်းလည်းပြန်လာတာသူတို့နှစ်ယောက်အရက်တောက်ထားမူးနေကျွန်တော်ကမတောက်ထားဘူးကျွန်တော်ကကြောက်ခက်ခွဲထားတော့လှူတော့လေတောက်လို့မရတော့မတောက်ထားဘူးမတောက်ထားတဲ့အချိန်မှာဟုတ်ပြီကျွန်တော်တို့ဗာလန်းလဲအဲ့ဒါငူဝါလန်းလားနော်ငူဝါလန်းဆိုတာရှိရဲ့အဲသမိုင်းဘက်မှာလားဘာမှလည်းမသိဘူးရှာတော့မမှတ်မိတော့ဘူးတငယ်ချင်းကိုလိုက်ပို့တာတငယ်ချင်း၄ယောက်ပေါ့အစား၁ယောက်လိုက်ပို့ပြီးတော့၃ယောက်ပဲကျန်တော့မယ်သွားတဲ့အချိန်မှာယထာလန်းယထာလန်းဆိုတာညာဘက်မှာလုံးဝစကားအမှားမခံတဲ့နေရာကွာယထာသန်လန်းဒီကွာရှိရဲ့လေအဲ့မှာဘလို့ဖြစ်လဲဆိုတော့သူတို့နှစ်ယောက်ကမူးမူးနဲ့အော်ဆဲတာခွေးတွေကိုအဲ့မှာရှိရဲ့ခွေးကအနက်ရောင်နေနော်ဘယ်ဒီတကားပွင့်ပြောအကုန်လုံးမေးကိုယ်တော့မဲတော့မဟုတ်ဘူးပေါ့တကောင်းတကောင်းအမဲပေါ့သုံးကောင်းတော့ပဲရှိရတယ်ဘယ်တင်မဖွင့်ပြီးတော့ခွေးရရထားလက်မဖယ်သေးဘူးကွာကားနဲ့သွားတော့ရထားလက်မဖယ်ပြီးတော့တကောင်းဘယ်တင်မဖွင့်လို့အော်ဆေးတာဟောဘာဖြစ်လဲညာဖြစ်တယ်ဘာညာတော်တကောင်းပေါ့အော်ဆေးတာတော်တော်မမှန်ရဲစကားနဲ့အော်ဆေးတာရထားတန်လန်းမှာတော့မကြောက်မရွံ့နဲ့အော်ဆေးမှာဇလန်းကစပြီအော်ဆေးခဲ့တယ်ဇလန်းစတော့ဟုတ်ပြီအော်ဆေးပါကြီးအော်ဆေးပြီးတော့ခွေးရထပ်ပြီးရောပါကြီးထားတယ်လည်းမအော်သေးခဲ့ရနော်ဘသူ့နာမည်လည်းမသက်ပဲအော်သေးခဲ့ရသူကြီးကိုလည်းနာမည်မသက်ပဲနဲ့တော်တဲ့ချိန်မှာပုံမှန်လမ်းอ่ะကွာအလန်ကဥပါလမ်းဆိုတာကကားတွေအပြင်းနဲ့စီကကားအုတ်တတိုင်းတွေအပြင်းနဲ့မီးဓာတ်တိုင်းမီးနိုင်နေတဲ့တော့ဟောအခုခင်မီရဲ့လမ်းတလန်းလိုပဲဒါပေမဲ့ကျွန်တော်ရောက်သွားအချိန်မှာဒီနာတိုက်အပြက်တွေပါပေါ်လာတယ်ညပိတ်နော်မြူတွေထလာတာအလန်လည်းစောက်ဝင်တဲ့အချိန်မှာမြူတွေနော်မြူတော့မြူလာမြူတွေထလာတဲ့အချိန်မှာဘာပြောလဲအဲဒါကြီးကဘယ်တော့မှမပြေးလိုက်တော့ရဲသူကရေစပြဘယ်တော့မှမပြေးလိုက်တော့ရဲကျွန်တော်ဘယ်တော့မှဖွင့်မောင်းတာလေ၃ယောက်လုံးမြင်ကြဘူးမြင်တာလူတွေဘယ်တော့မှမပြေးလိုက်တော့တဲ့ခုခုပဲမြင်ပြေးလိုက်တာဒါရတဲ့အကျန်းဓာတ်ကြီးဘာကြီးနဲ့ပုံမှန်ဆိုကျွန်တော်အပြီးမှပြောပြမယ်အဲ့ဒါကိုကျွန်တော်ရောက်တော့မှလမ်းကကျန်းပြီးတော့ဘေးကအုတ်တိုင်းရတယ်အကျိုးပဲ့တွေဟွာရေကြီးတက်နေတဲ့ဟာတွေပြီးတော့အိမ်ပြက်တွေပဲရှိရဒီဘက်မှာကဘေးမှာတော့တိုက်ကောင်းနေပေါ့နော်ကဘေးမှာအဲ့လိုမျိုးကျွန်တော်တော်တော့ဘယ်ရမလဲကိုိုင်းနဲ့ကျွန်တော်လည်းမောင်းပြေးတာပေါ့နော်မောင်းပြေးတော့အရှိမကျွန်တော်ကားစီးကိုတွေ့တယ်အနီရောင်မီးမီးအနီရောင်လေးတွေ့တယ်ပေါ့နော်သူတို့ကမတွေ့ဘူးအရှိမကျွန်တော်ကားစီးမှာလားလို့သူတို့ကမတွေ့ဘူးဒါမျက်စိကိုလှည့်နေရနေတာပေါ့သိရမလားမီးဝင်နေဆိုတော့လေမောင်းပြေးတာပေါ့လမ်းကရှာမတွေ့ဘူးဝင်ကဘာလို့ဖြစ်နေပတ်လည်းပတ်လည်းဘလို့မှထွက်မရအောင်နောက်ဆုံး15မိနစ်နိုင်ဘယ်တော့ကြာတဲ့အခါမှာထွက်လို့ရပါလား။ဘာညာတောင်းပန်ပြီးတော့ပျားစာရချက်ပို့ပြီးတော့ထွက်လို့ရပါလား။ဝင်းကဘာနေနေနေတာအနေနဲ့
မျက်စိလှည့်တယ်ပေါ့ည12နာရီတနားယူနေတယ်ဟာလာပြီးတော့ရထားစံလဲမှာဆေးခဲ့တယ်ကြေးကြီးအော်ဆေးတာဒီလားခက်ခွေးရောင်ဒီလိုမှမထည့်ဘူးဘာလို့ဆေးလို့ဆယ်မှန်မသိပဲဆေးသွားတာအဲ့လိုနောက်ဒီနေ့ကျွန်တော်ကမရုပ်ဘူးโอเคနောက်ဒီနေ့ခံခဲ့ရတယ်ပေါ့နော်နောက်ဒီဆက်စမ်းကြည့်မယ်ဘလော့ကရိုက်တယ်ဆိုပြီးတော့ကင်မရာတွေပါနေတဲ့အကုန်ပြင်ဆင်သွားတာမိကြီးပါနေတဲ့အကုန်ပြင်ဆင်ပြီးတော့ကားနဲ့ဆက်သွားတယ်ကျွန်တော်ဖွင့်ပြီးတော့သူ့တော့ဉာဏ်ရတယ်ပေါ်လာအကောင်းနေပဲဘေးနားမှာတိုက်တဲ့အိမ်နေအစ်တေဒီဥဒတိုင်းနဲ့အစ်တေဒီလမ်းလဲအကောင်းနေဓာတ်တိုင်းနဲ့မိကြီးလင်းနေတို့တော့တော့မိကြီးမှောင်နေလေဥဓာတ်တိုင်းနဲ့မိကြီးလင်းနေလူတွေတည်းရှိရဲအဲ့လိုမျိုးနော်အဲ့လိုအများကြီးကြုံခဲ့ဘူးတယ်ဒါကျွန်တော်တာရကလေးပဲပြောပြပေးလိုက်တာနော်အဲ့တော့ကျွန်တော်တခုသတိပေးချင်ရထားတန်လမ်းမှာမဆဲပါနဲ့ဒါအန်ဒီရအရင်များပါတယ်ဒါဆိုညီလင်းနေနေလဲကိုယ်တိုင်ဒါကြုံတွေ့ခဲ့ကြုံခဲ့ရတဲ့ဟာလေးပါအဲ့တော့ညီရဲ့အခုတွေးကြုံနေလဲကိုရီးယား sharing လုပ်ပေးပြီးသွားပြီအခုတွေးကြုံနေလဲကိုပြောချင်တဲ့ topic ကိုလည်း sharing လုပ်ပေးပြီးသွားပြီဆိုတော့ကို reaction video လေးကြည့်လိုက်အောင်အဲ့ဒါကကျွန်တော်ကိုတကယ်သူတို့ရှာဖွေတာပေါ့နော်အဲ့ဒီတကယ်သူတို့သွားပြီးတော့ညာဘက်တီးရိုက်ထားတဲ့ video တွေပေါ့အခုကိုရိုင်းလည်းအဲ့ video ကဘာဖြစ်မလဲဆိုတာမသိဘူးအမှန်တိုင်းပြောရင်အခုကိုရိုင်းလည်းတယောက်တည်းမကြည့်ရဘူးပေါ့နော်သူတို့ကြည့်ကြတာပေါ့သူတို့ကြည့်ကြအောင်ကြည့်ရသူကျွန်တော်တော့လည်းမကြည့်ဘူးသူတို့ကြည့်ကြတာပေါ့ okay ဒါရုပ်ရှင်ပဲ။ကိုတင်တော့တကယ်ဖြစ်ပေါ့။ဟောဆိုတကယ်ရုပ်ရှင်ပုံမှန်ရိုက်ထားမှာပဲ။တို့ realistic အဲ့လိုမျိုးကင်မရာနဲ့ရိုက်ထားတော့ပေါ့။ဘယ်လိုရှားရလား။လက်ကြည့်။ရောက်သူလူကြည့်မကြောက်ပါဘူး။ရပါတယ်။ရတော့ပါတယ်။ Trust John တို့။ဟာ?ဘာဖြစ်တာလဲ။ CDB ရဖြစ်လာတာ။တော့သူကကင်မရာထောင်ပြီးတော့ထောင်ထားတာမှတ်တမ်းတင်ထားတာဒူးမမရှိအဲ့နီရောကြာဟောလမ်းမှာလူလူလူဗာလေးပေါ့ရုပ်တွေထွက်လာဘာကြီးလဲလမ်းလိုက်တာဗာလေးလို့ဩကျွန်တော်လာပြောင်းနေလူလူချင်းတော့အော vlog ကနော်တော့သူကသူအဲ့လိုမျိုးတော့ရိုက်နောက်ရိုက်ဒါပေမဲ့သူ့မျက်နှာတော့နည်းနည်းဝါးအော်ကြည့်ပါကြည့်ပါ back to the Brandon show still stuck in the closet that's why I'm so pissed off at the world and hate everybody ဟုတ်တန်းတန်းလာဟိုကချောင်းဟန့်ကန်လို့ဟိုကဟုတ်လေသူတကယ်ချင်းတယ်ခုနကဟိုပုတ်ပြားလေးတွေ့လိုက်ဟုတ်လားတရေကိုရခေါ်တယ်ဩတေဥကြလားဘလို့လဲပေါ်လေးလားဟာဟာခွာယူဩတယောက်လေးဆိုကိုလည်းဖြစ်မှာမောင်မဲเนี่ยဘယ်သူဟာလဲရောက်တယ်ကိုယ်တော်ကောက်ကိုယ်တော်နဲ့ရောက်ပါပြီ။အတန်ပဲကြာတော့ကောင်းတွေ့နေ။ကိုစုံလာလို့မရဘူး။ပြန်ထောက်ပါ။ဟော။ဘာကြီးလဲ။ဟောအယုတ်။နင်လာပြောင်း။ဟိုတော့သူကချင်းစားပြ။Thank you.
အိမ်မက်ထဲမှာတော့အာသူ့အိမ်ထဲမှာဖြစ်နေတယ်ဟုတ်လဲအိမ်မက်မက်သူကခုနပြောလို့ဒီပြည့်လာတဲ့ကွယ်ဘူးပေါ့သူပြန်ပြောပြနေတာသူပြန်ပြောပြနေဟုတ်တယ်တခုခုရှိတယ်တဲ့အောင်မရရရာဟိုဝိုင်းမိုက်ဘောမတတိရှိရမီးရဘာကြောင့်လဲဘာလို့လာလဲငါဆုံးပြီဘောနော် Since I've broken up with Greg now ဒီမောင်မပေါ်လာမလားမသိလားဒီကကျတော့ဒီသိနေတော့သိလို့ပဲကင်မရာယူတာရတယ်မကြည့်ဘူးဒီလိုပြနေတယ်ဆိုတော့လေ来来来快。哦。BOP 嘛是明明受到了誰卡。龍啊。來來來來來摸你。OK 吧。啊所以我們的The Scary Talk Season 我來要不要 join me 到了我們的你裡新的個裡我們接受進來了。然後你的個人的對眾 sharing 漏逼到了哈裡。然後我們的ဘာဒီတကယ်ဖြစ်ရမှာပေါ့နော်ဗီဒီယိုလေးကျွန်တော်ကြည့်ပြီးတော့ကျွန်တော်ညီကိုနှစ်ယောက်သူ့ကိုကြည့်ပြီးတော့လို reaction တွေခြေစည်းအောင်ပြန်တယ်ဒါပါတကယ်ခြေစည်းအောင်တကယ်ပြန်တယ် Yes အဲ့ဒါ breakthrough တွေလည်းချိန်နဲ့တက်မယ်လို့ကျွန်တော်မျှော်လင့်မိပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီတစ်ပတ်မှာတော့ကျွန်တော်ချက်ရွာပေါ့နော်အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးခဲ့တယ်ဒီနေ့ season မှာလာရောက်ကူညီပေးအညီလေးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအားလုံးပဲ bye bye ပါခင်ဗျာ bye bye